ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ D5 render ကိုသုံးပြီးတော့ photorealistic render တစ်ခုဘယ်လိုလုပ်မလဲဆိုတာကို sharing လုပ်ပေးသွားမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့သိထားမှာ workflow ပေါ့နော်။အဲ့တော့ workflow ဆိုတာကြတော့ဒီ project ကိုဘယ်လို step တွေနဲ့လုပ်မယ်ဆိုတော့ဒီ step by step process ကိုပြောတာပေါ့နော်။အဲ့တော့ကျွန်တော်တို့မှာမှန်ကန်တဲ့ workflow တစ်ခုရှိတယ်ဆိုရင်ကိုလိုချင်တဲ့ result ကိုမှန်ကန်နဲ့မြင်မြင်ဆန်ဆန်ရရှိမှာဖြစ်တယ်။အဲ့တော့ဒါကတော့ဒီ archivist project တွေအတွက်ကျွန်တော်အသုံးများတဲ့ workflow ပေါ့နော်အဲ့တော့ဒါတွေကိုကျွန်တော်တို့တစ်ခုချင်းစီအသေးစိတ်သွားကြည့်အောင်အဲ့တော့ step 1က concept နဲ့ inspiration ပေါ့အဲ့တော့ဒီမှာတော့ကျွန်တော်တို့ကဘယ်လို style မျိုးသွားမလဲဘယ်လို concept မျိုးသွားမလဲဆိုတဲ့ဟာကိုလိုက်ပြီးတော့ရှာရမှာပေါ့နော်အဲ့တော့ဒီအဆင့်ကအရေးကြီးတယ်ဘာလို့လဲဆိုတော့ဘာ concept မှမရှိဘဲနဲ့လုပ်လိုက်တဲ့ဒီ archivist ကဘလို့မှrealistic မဖြစ်နိုင်ဘူးเนาะရုပ်ထွက်လည်းမလာဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီအဆင့်မှာ concept ကောင်းကောင်းရှာထားရဲဆိုရင်နောက်ပိုင်းအဆင့်တွေမှာလောက်ရတာပို့ပြီးတော့လွယ်ကူပြီးတော့နောက်ဆုံးရလာမယ့် result ကလည်းကောင်းမှာပေါ့နော် step 2ကကြတော့ Moodboard ပေါ့နော်အဲ့တော့ဒီအဆင့်မှာတော့ကျွန်တော်တို့ကခုနကရှာထားတဲ့ concept တွေ inspiration တွေကိုပြန်ပြီးတော့ summarize လုပ်ထားတဲ့သဘောပေါ့နော်အဲ့တော့ဒီ Moodboard ထဲမှာဘာတွေပါမလဲဆိုတော့နောက်ကပြောတဲ့ကိုနောက်ဆုံးဖြစ်ချင်တဲ့ style မျိုးတွေနောက်ပြီး color theme မျိုးတွေပေါ့နော်အဲ့ဒါတွေအကုန်လုံးပါအောင်ထည့်ပေးဖို့လိုတယ်အဲ့တော့ general အဖြစ်ခြုံကြည့်လိုက်ပြီဆိုရင်နောက်ဆုံး final result ကိုမျက်စိထဲမြင်အောင်ပေါ့နော် Moodboard က support လုပ်ပေးနေရမယ်အဲ့တော့ဒီမှာတော့ကျွန်တော် Canva ကိုသုံးပြီးတော့ပဲ Moodboard တစ်ခု create လုပ်ထားတယ် Canva နဲ့ပတ်သက်ပြီးတော့ tutorial ကြည့်ချင်တယ်ဆိုရင်ဒီ link မှာသွားပြီးတော့ကြည့်လို့ရတယ်ပေါ့နော်အဲ့တော့ step 3ပေါ့ step 3မှာတော့ကျွန်တော်တို့ကစပြီးတော့ဒီ modeling တွေလုပ်တော့ဘူးเนาะအဲ့တော့တကယ်တမ်း design process မှာတော့ကျွန်တော်တို့ကဒီ step 2နဲ့ step 3ကြားထဲမှာ construction drawing တွေ AutoCAD drawing ထုတ်ရတဲ့အပိုင်းတွေရှိသေးတာပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်တို့က archivist ကိုပဲအသားပေးပြောမှဖြစ်တဲ့အတွက်ကြောင့်မလို့ဒီ step တွေကိုဒီမသွားတော့ဘူး okay အဲ့တော့ကျွန်တော်တို့က modeling ကိုနောက်ထပ် step လေးခုထပ်ခွဲလိုက်တယ်ပေါ့နော်အဲ့ဒါတွေကတော့နံပါတ်1က structure နံပါတ်2က furniture နံပါတ်3က accessories ပြီးတော့နံပါတ်4ကကြတော့ indoor plants ပေါ့နော်အဲ့တော့ structure မှာတော့ကျွန်တော်တို့ကဒီ wall တွေ floor တွေ ceiling တွေပေါ့နော် basic structure ပေါ့အခန်းတစ်ခန်း basic structure တွေစပြီးတော့ဆွဲတယ်အဲ့တော့ structure တွေဆွဲတဲ့အခါကျရင်ကျွန်တော်တို့က detail ပေါ့ detail ဆွဲနေတဲ့လောက်ဆွဲဖို့လိုတယ်ဒီပရင်းပေါက်ပေါင်လေးတွေဒီဘင်းလိုနေရာမျိုးလေးတွေပြီးသွားရင် window frame လိုဟာမျိုးလေးတွေပေါ့နော်အဲ့ဒါတွေအနားလေးတွေလုံးခဲ့ဖို့လိုတယ်ပေါ့နော်ဒါပေမဲ့ D5 မှာကျတော့သူကဘာ function ပါလဲဆိုရင် material ထဲမှာအနားလုံးတဲ့ option လေးပါတာပေါ့နော် rounded corner ဆိုတဲ့ဟာလေးပါတယ်အဲ့တော့ဒါလေး online ပြီးတော့ကျွန်တော်တို့ကသူ့ရဲ့ radius လေးကိုချိန်ပေးလိုက်တာ ਨੇ သူကသူအနားလုံးပေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ 3D Max မှာတကူတကသွားပြီးတော့ဒီအနားလေးလုံးစရာမလိုတဲ့အတွက်ကြောင့်မလို့တော်တော်ကြီးကိုအလုပ်လုပ်ရတာမြန်လာတယ်ပေါ့နော်ကျွန်တော်တို့အကျန်းဆွဲလိုက်မယ်ကျန်တဲ့ပိုင်ကို D5 ထဲမှာလုပ်လို့ရတယ်အဲ့တော့အကျန်းမြင့် structure ပေးသွားပြီဆိုရင် 3D Max ထဲမှာကျွန်တော်တို့ camera လေးချလိုက်တယ်ပြီးသွားရင် render output ကိုက portrait ချမှာလား landscape ချမှာလားအကျန်းမြင့်သတ်မှတ်လိုက်ပြီးတော့ဒီ camera ကိုအကျန်းချလိုက်တယ်ပေါ့နော် camera ကိုအကျန်းချလိုက်ခြင်းအပြင်ကျွန်တော်တို့ကဒီ camera view ထဲမှာပဲပါမဲ့အရာတွေကိုပို့ပြီးတော့အောင်ဆိုင်လို့ရသွားပါတော့အဲ့တော့ဒီလိုမျိုးလေး camera အကျန်းချပြသွားပြီဆိုရင်ကျွန်တော်တို့က detail တွေကိုထပ်ပြီးတော့ဆွဲနေတယ်လို့ဆွဲတယ်ပေါ့နော်အဲ့တော့ modeling မှာရေးကြည့်တာ details ဆွဲဖို့လိုတယ်အဲ့တော့ကျွန်တော်တို့ reference တွေရှာမယ် details တွေကိုဟိုဆွဲနေတယ်လို့ဆွဲမယ်ပေါ့နော်အဲ့တော့ detail ဆွဲနိုင်လေဘုံကပို့ပြီးတော့ realistic ဖြစ်လာတယ်လေပဲအဲ့တော့ camera ချထားပြီးသွားပြီ structure တွေပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီကိုထည့်မဲ့ furniture တွေပေါ့နော်အကြမ်းမြင့် blocking လေးလုပ်ကြည့်တယ်ပေါ့ဘယ်နားမှာတော့စပွဲထည့်မယ်ဘယ်နားမှာတော့ထိုင်ကုန်ထည့်မယ်စသဖြင့်ပေါ့နော်အဲ့တော့ blocking လုပ်တဲ့နေရာမှာလည်း standard dimension ပေါ့လူတွေနဲ့ human ratio နဲ့ကိုက်အောင် standard dimension လေးတေချာလေးရိုက်ထည့်ပြီးတော့ block လေးချသွားတယ်ပေါ့နော်
အဲ့တော့ခုနလိုကင်မရာချတဲ့ blocking လေးလုပ်ကြည့်တယ်ဆိုရင်ဒီလိုမျိုးပုံလေးကအကျဉ်းမြင့်ရလာမယ်ပေါ့နော် structure တွေပြီးသွားတဲ့အခါကျရင် furniture တွေပေါ့နော်အဲ့တော့ furniture တွေဆွဲတဲ့နေရာမှာ customize ဆွဲမယ်ဆိုလဲဒီတေးကျွန်တော်ဆွဲဖို့လုပ်မယ်ဆွဲနေတယ်လို့ပေါ့နော်အဲ့တော့ preset တွေယူသုံးတဲ့အခါကျရင်လည်းဒီတေးများဆွဲထားတဲ့ model မျိုးကျွန်တော်တို့ကတေချာလိုက်ပြီးတော့ရွေးဖို့လုပ်မယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ခုနက blocking ချထားတဲ့နေရာမှာကျွန်တော်လိုအပ်တဲ့ furniture တွေကိုလိုက်ပြီးတော့အစားထိုးလိုက်တယ်ပေါ့နော်အဲ့တော့ furniture တွေထည့်ပြီးရချင်ကြရင်ဒီလိုမျိုးလေးကျွန်တော်တို့ရမှာပေါ့နော်အဲ့တော့နောက်တစ်ဆင့်ကကြတော့ accessory တွေလိုက်ထည့်တာပေါ့ accessory တွေလိုက်ထည့်တဲ့အခါကျရင်အရေးကြီးတာကျွန်တော်တို့ကဒီ space ထဲမှာပေါ့နော်ဒီ 3D space ထဲမှာကိုယ်တိုင်ဝင်ပြီးတော့ခံစားပြီးတော့လိုက်ပြီးထည့်ကြည့်ဖို့လိုတယ်အဲ့တော့ဒီခန်းထဲမှာကိုကရောက်သွားမယ်ဆိုရင်ဘယ်နားလေးမှာတော့ baby seat လေးထားမယ်ဆိုပြီးတော့စိတ်ကူးပြီးတော့လိုက်ထည့်တတ်ဖို့လိုပဲပေါ့နော်တခုရှိတာကိုထည့်တဲ့ accessory ကခုနကကိုယူထားတဲ့ concept နဲ့ပိုက်တဲ့ဟာမျိုးပေါ့နော်လိုက်ဖက်မဲ့ accessory မျိုးကိုထည့်ဖို့လိုမယ်အဲ့တော့ accessory ထည့်တဲ့ခါကျရင်လည်းကျွန်တော်တို့က imperfection ကိုသတိထားဖို့လိုမယ်ဥပမာစောက်တွေစီတဲ့ခါကျရင်ဆက်ကထုတ်ပေးလိုက်တယ်လို့တရမ်းလည်းမဟုတ်ပဲနဲ့တချို့စောက်လေးတွေကိုနည်းနည်းလေး rotate လှည့်ထားခြင်းအပြင်ပို့ပြီးတော့ဒါသဘာဝကျတဲ့ပို့ပြီးတော့ realistic ဖြစ်လာတယ်ပေါ့နော်အဲ့တော့ D5 runner မှာလည်း accessory တော်တော်များများထည့်ထားတယ်အဲဒီစောက်လေးဆိုရင်ဒါ D5 runner က preset ကိုသုံးထားပါတော့။ဒီမှာဆိုရင်သူစောက်စီထားတဲ့အနေထားကိုကြည့်မယ်ဆိုရင်ကျွန်တော်တို့ imperfection ကိုပို့ပြီးတော့နားလည်လာနိုင်မယ်ပေါ့နော်။အဲ့တော့ modeling မှာနောက်ဆုံးအနေနဲ့မပါမဖြစ်အရေးကြီးတဲ့တစ်ခုကတော့ indoor plants တွေပေါ့နော်။အဲ့တော့ indoor plants တွေထည့်လိုက်ခြင်းအပြင်ကိုယ်ခန်းကပို့ပြီးတော့ green ဖြစ်လာတယ်။နောက်ပြီးတော့အသက်ဝင်လာတယ်ပေါ့နော်။မကြည့်ရတာလည်းပို့ပြီးတော့ fresh ဖြစ်လာတယ်။ဆိုတော့ indoor plants တွေကျွန်တော်တို့ကတေချာလေးနေရာချပြီးတော့ light ထည့်တတ်ဖို့လိုတယ်။အဲ့တော့ indoor plants တွေရှာတဲ့ခါကျရင်လည်းခုနပြောခဲ့သလိုပဲ modeling ကောင်းတဲ့ဟာမျိုး detail များတဲ့ဟာမျိုးကိုကျွန်တော်တို့တေချာလေးရွေးပြီးတော့ထည့်ဖို့လိုမယ်ပေါ့နော်အဲ့တော့ indoor plants လေးတွေထည့်ပြီးသွားပြီဆိုရင်ပုံကဒီလိုမျိုးပြောင်းသွားပြီပေါ့နော်အဲ့တော့နောက်တစ်ဆင့်ကတော့ UVW mapping ပေါ့နော်အဲ့တော့ D5 render မပို့ခင်မှာ UVW map တွေကိုတေချာခွဲသွားဖို့လိုတယ်ဒါမှ D5 render ထဲမှာ material ကတ်တဲ့ခါကျရင် texture တွေကိုမမှန်ကန်ကန်ပြနိုင်မှာဖြစ်တယ်အဲ့တော့များသောအားဖြင့်တော့ဒီ furniture တွေ accessory တွေ indoor plants တွေကတော့သူကနဲ့သူ UV ပါပြီးသားများတယ်ပေါ့နော်ကိုကဒါ preset တွေသုံးတဲ့ခါကျရင်အဲ့တော့ဒီမှာတော့ဒီ wall တွေ floor တွေကို UVW map တင်ပြီးတော့ဒီ mapping ကိုဒီမှာ box ပြောင်းလိုက်တယ်ပေါ့နော်ပြီးသွားရင်အလျားနာမည်ကိုတန်ဖိုးအညီမျှပေးလိုက်တယ်ပေါ့ဒါဆိုရင်ကျွန်တော်တို့ D5 ကိုပို့လို့ရပြီအဲ့တော့ဒီ project မှာတော့ဒီဘက်နေရာလေးကိုနည်းနည်းလေး design လေးပြောင်းလိုက်တယ်ပေါ့နော်ဒီနားမှာ ascent wall လေးလုပ်ချင်တဲ့ကြောင့်မလို့ဒီ brain mark ကိုဖြုတ်ပြီးတော့နေရာထည့်လိုက်တယ်ပြီးသွားရင်ဒီခုံတွေပေါ့နော်ခုံတွေကဒီကိုယူထားတဲ့ concept နဲ့သိမလိုက်ဖို့ထင်တဲ့ကြောင့်မလို့ဒီမှာနည်းနည်းလေး changes လေးလုပ်လိုက်တယ်ပေါ့နော်အဲ့တော့ 3D Max မှာဒီအဆင့်တွေပြီးသွားပြီဆိုရင်ကျွန်တော်တို့က D5 ထဲကိုပို့လို့ရပြီဆိုတော့ထုံးစံတိုင်းပဲဒီ clone လေးကိုနှိပ်ပြီးတော့ D5 ကိုပို့လိုက်တယ်ပေါ့အဲ့တော့ D5 runner ရဲ့ရောက်သွားပြီဆိုရင်ပထမဆုံးစပြီးတော့ချိန်ရမှာကတော့ lighting ပေါ့နော်အဲ့တော့ဒီအခန်းမှာတော့အဓိကသဘာဝအလင်းအောင်များများရအောင်ပထမအကြီးကြီးလှုပ်ထားတာဖြစ်တဲ့ကြောင့်မလို့ကျွန်တော်ဒီမှာ natural light ကိုပဲအဓိကသုံးမယ်အဲ့တော့ natural light မှာဒီသူ့ရဲ့ sun and sky ကိုမသုံးမဲနဲ့ကျွန်တော်တို့ဒီ HDR ကိုသုံးမယ်ပေါ့နော်အဲ့တော့ HDR ကလည်းသူ default ပါတဲ့ဟာမသုံးမဲနဲ့ဒီအပြင်ကနေ download လုပ်ထားတဲ့ HDR file ကိုဒီမှာသုံးလိုက်တယ်ပြီးတော့ဒီမှာ send ဆိုတဲ့ function လေးပါပေါ့နော်အဲ့တော့ဒီကောင်လေး on လိုက်တယ်ဆိုရင်ဒီ file ရဲ့နေနဲ့ကျွန်တော်တို့သုံးထားတဲ့ HDR ရဲ့နေရဲ့ location ကိုတို့က link ချိန်ပေးလိုက်တယ်ဆိုတော့ကျွန်တော်တို့ဒီမှာ rotation လေး adjust လုပ်လိုက်တယ်ဆိုရင်ဒါအခန်းထဲကိုနေဝင်တဲ့ပုံစံမျိုးလေးရအောင်ပဲပေါ့နော်အဲ့တော့ lighting ပြီးသွားပြီဆိုရင်ကျွန်တော်တို့က camera ပေါ့နော်အဲ့တော့ camera မှာအရင်ဆုံးကဘာလုပ်ရလဲဆိုတော့ထုံးစံတိုင်းပဲကျွန်တော် auto exposure ကိုမသုံးဘူးပေါ့နော်အဲ့တော့ menu ရဲ့ချိန်မှဖြစ်တဲ့ကြောင့်မလို့ auto exposure ကိုပိတ်ထားတယ်ပြီးသွားရင်ဒီ camera movement ကိုပို့ပြီးတော့တွက်အောင်ဆိုပြီးတော့ဒီ orbit အစားကျွန်တော် fly သုံးလိုက်တယ်ပေါ့နော် fly သုံးလိုက်တယ်ဆိုရင်ဒီ keyboard က AST နဲ့ကျွန်တော်တို့ game ကစားသလိုပဲဆင်းထဲမှာလှည့်ကြည့်လို့အဆင်ပိုပြေတာပေါ့နော်အဲ့တော့ပြီးသွားရင်တော့ဒီမှာ exposure EV value ပေါ့နော် exposure တန်ဖိုးကျွန်တော်တို့လိုချင်တဲ့ exposure ရအောင် adjust လုပ်တယ်ပေါ့နော်အဲ့တော့နောက်တစ်ဆင့်ကကြတော့ material ကတ်တာပေါ့
အဲ့တော့ဒီ tutorial မှာတော့ D5 runner ရဲ့ preset material တွေတော်တော်များများကျွန်တော်သုံးထားတယ်ဒီ specular တွေ reflection တွေကိုကိုလိုချင်သလို adjust လုပ်တယ်ပေါ့နော်တော့ပြောရမယ်ဆိုရင် specular ဆိုတာကြတော့ကျွန်တော်တို့ဒီ reflection ပမာဏအနေအများကိုချိန်တာဖြစ်ပြီးတော့ဒီအောက်ကဒီ roughness ကကြတော့ reflection ရဲ့အကြည့်အဝါပေါ့နော် surface ကျန်းလာတယ်ဆိုရင် reflection ကပို့ပြီးတော့ဝါလာတဲ့သဘောရှိတဲ့ကြောင့်မလို့ဒါကိုကျွန်တော်တို့သိချာချိန်နေပါတော့နောက်တစ်ခုရေးကြည့်တာက texture ရဲ့ size ပေါ့နော် texture ရဲ့ scale တွေကိုကျွန်တော်တို့မှန်အောင်သိချာ adjust လုပ်ဖို့လိုတယ်အဲ့တော့ဒီမှာဒီ accent wall မှာဆိုရင်တော့ကျွန်တော်တို့ကဒီသူ့ရဲ့ diffuse ကိုမသုံးတော့ဘောနော် diffuse ကိုမသုံးတော့ဘဲနဲ့ဒီ diffuse map ကိုဖြုတ်ပြီးတော့အဲ့ဒီနေရာမှာ color အစားထိုးလိုက်တယ်အဲ့တော့ဒီမှာကျွန်တော်တို့ back map လောက်ပဲကျွန်တော်ယူသုံးတယ်ပြီးသွားရင်တော့ဒီ specular တွေ reflection တွေကိုကိုလိုချင်တယ်လို့ adjust လုပ်တယ်ပေါ့နော်အဲ့တော့ဒီ project မှာထူးခြားခြားသုံးထားတာတော့ဒီ rounded corner ဆိုတဲ့ setting လေးပေါ့နော်ဒါ material setting ထဲမှာပါတယ်ဒီအနားလုံးတဲ့ option လေးအရှိမှလည်းကျွန်တော်ပြောခဲ့ပြီပေါ့နော်အဲ့တော့အရွက်တွေကိုတော့ကျွန်တော်တို့သူ့ရဲ့ material type ကိုပြောင်းပေးဖို့လိုတယ်ပေါ့နော်ဒီ foliage type ကိုပြောင်းလိုက်တယ်ဆိုရင်အရွက်တွေကပို့ပြီးတော့သဘာဝကျလာမယ်အဲ့တော့ material setting နဲ့ပတ်သက်ပြီးတော့အသေးစိတ်ကိုတော့ကျွန်တော် tutorial တစ်ခုလုပ်ပြထားတာဖြစ်တဲ့ကြောင့်မလို့ဒီမှာတော့ကျွန်တော်အသေးစိတ်မပြောပြတော့ဘူးအဲ့တော့အဲ့ဒီ tutorial ကိုကြည့်ချင်တယ်ဆိုရင်ဒီ link မှာသွားပြီးတော့ကြည့်လို့ရတယ်ပေါ့နော်အဲ့တော့ material တွေဖန်တီးတဲ့အခါကျရင် photorealistic ဖြစ်အောင်ကျွန်တော်တို့ကခါကြရင် weather effect တွေပါထည့်ပြီးစဉ်းစားရတယ်ပေါ့နော်ဥပမာနေရလုံးနေရာမျိုးတွေမှာအချိန်ကြာလို့ဖြစ်လာတဲ့ဒီ decay လေးတွေပေါ့နော်အဲ့ဒါလေးလိုက်ပြီးတော့ထည့်နိုင်တယ်ဆိုရင်ပုံကကိုယ့်ပုံကပို့ပြီးတော့သဘာဝကျလာမယ်အဲ့တော့ D5 render ရဲ့ preset တွေထဲမှာကျွန်တော် decay ဆိုတာလေးပါတယ်အဲ့တော့ဒီဟာလေးကိုကျွန်တော်တို့ light ထည့်ခြင်းအပြင်ပုံကပို့ပြီးတော့သဘာဝကျလာမယ်ပေါ့နော်ပြီးတော့ဒီကောင်ကသုံးရလည်းအရင်လွယ်တယ်ကိုကြိုက်တဲ့ decay ကို select မှတ်ပြီးတော့ဒီမှာ light ချသွားအောင်မယ်နော်ပြီးသွားရင် move လုပ်မယ် scale လုပ်မယ်ပေါ့နော်ကိုကအရင် internet ရှားမလုပ်ချင်ဘူးဆိုရင်ဒီ opacity လေးနည်းလေး adjust လုပ်လို့ရတယ်ပေါ့နော်အဲ့တော့ artificial light တွေပေးတဲ့အချိန်ကျရင်ဒီ HDR ကိုကျွန်တော်တို့ intensity ကို0ပေးပြီးတော့ခဏလေး off ထားလို့ရတယ်ပေါ့နော်ဒါမှဒီ lighting ရဲ့ effect ကိုကျွန်တော်တို့မြင်ရမှာအဲ့တော့ artificial light အနေနဲ့ကျွန်တော်ဒီ dining room ဘောက lighting လေး3လုံးရှိမယ်ပေါ့နော်အဲ့တော့အဲ့နေရာမှာ lighting 3လုံးထည့်တယ် temperature ကိုတော့နည်းနည်းလေးအဝါဘက်ပေးလိုက်တယ်ပေါ့နော်ပြီးသွားရင်ဒီ intensity ကိုလည်းကျွန်တော်တို့ပပလေးပဲခပ်ပပလေးပဲပေးလိုက်တယ်natural light ကိုကြော်အောင်မပေးဘူးပေါ့နော်ပြီးသွားရင်ဒီ living area မှာလည်းကျွန်တော်တို့ rectangle light လေးဆွဲပြီးတော့ feel light သဘောမျိုးပေါ့နော်ခပ်ပပလေး lighting လေးပေးထားတယ်အဲ့တော့ lighting နဲ့ပတ်သက်ပြီးတော့လည်းကျွန်တော် tutorial တစ်ခုရေးထားပေးတယ်ဆိုတော့ဒီ light ratio ကိုဘယ်လို control လုပ်သင့်လဲဆိုတဲ့ဟာပေါ့နော်အဲ့တော့အဲ့ဒီမှာတော့ detail သေချာပြောပြထားတယ် lighting နဲ့ပတ်သက်ပြီးတော့သေချာသိချင်တယ်ဆိုရင်ဒီ tutorial မှာသွားပြီးတော့ကြည့်လို့ရတယ်အဲ့တော့နောက်တစ်ဆင့်က composition နဲ့ render out ပေါ့နော် composition မှာတော့ကျွန်တော်တို့ V-ray camera ကိုပဲပြန်ယူလိုက်တယ်အဲ့တော့ flattening မှာတော့ကျွန်တော်တို့ baby tray တို့ပြင်တာမရှိဘူးအဲ့တော့ white balance တွေကိုပဲနည်းနည်းအပြာပိုက်ယူလိုက်တယ်ကျန်တာတော့သူ default အတိုင်းပဲပေါ့နော်ပြီးွားရင် render output ထဲမှာကိုလိုချင်တဲ့အလျားနဲ့ ratio ပေါ့နော်ရိုက်ထည့်ပြီးတော့ render ချလိုက်တယ်ပေါ့အဲ့တော့နောက်ဆုံးအဆင့်ကတော့ post production ပေါ့နော် post production မှာကျတော့ကျွန်တော်တို့ Photoshop ထဲမှာသွားပြီးတော့ post production လုပ်မယ်အဲ့တော့ render output ထဲကိုကြည့်လိုက်တယ်ဆိုရင်ဒီမှာသူ channel တွေခွဲပြီးတော့ခြားထားတာတွေ့လိမ့်မယ်အဲ့တော့အရင်ဆုံး file နဲ့ပုံကို Photoshop ထဲမှာဖွင့်ပြီးတော့အဲ့တော့ original layer ကိုဒီတိုင်းထားပြီးတော့ layer အသစ် duplicate လုပ်လိုက်တယ်ပြီးွားရင်အရင်ဆုံးက label ခေါ်လိုက်တယ်ပေါ့နော်အဲ့တော့ label ခေါ်ပြီးတော့မှဒီမှာ white point ရေးပြီးတော့
ကျွန်တော်ဒီနေရအဖြူနာကိုပေါ့နော်ကျွန်တော်အဖြူအောင်လိုချင်တဲ့နေရာနာကို clip ချက်ထောက်လိုက်တယ်ပြီးွားရင်ဒီ black point ကိုယူပြီးတော့ shadow ရှိတဲ့နာကိုကျွန်တော်တစ်ချက် clip ထောက်လိုက်တယ်အဲ့ဒါဆိုရင်အဖြူမှာဝင်နေတဲ့အရာတွေကိုစစ်ထုတ်ပေးသွားတာတွေ့ရလိမ့်မယ်အဲ့တော့ပြီးွားပြီဆိုရင်ကျွန်တော်တို့ ambient occlusion map ကိုဒီမှာလာပြီးတော့ paste လုပ်တယ်ပြီးရင် blending mode ကို soft light ကိုပြောင်းပြီးတော့ oppositely adjust လုပ်လိုက်တယ်ပေါ့နော်အဲ့ဒါဆိုရင် shadow လေးတွေကပို့ပြီးတော့ပြီးတာလာမယ်ဟိုကပုံကပို့ပြီးတော့ contrast တက်လာမှာပေါ့နော်နောက်တစ်ခုကကြတော့ reflection map ကိုကျွန်တော်တို့ဒီမှာထည့်လိုက်တယ်ပြီးရင် screen mode ပြောင်းပြီးတော့ oppositely နည်းနည်းလေး adjust လုပ်တယ်ဒီလိုနည်းအားဖြင့်ကျွန်တော်တို့ရဲ့ material မှာရှိတဲ့ specular တွေကပို့ပြီးတော့ strong ဖြစ်လာမယ်ကြည့်ရတာပိုကောင်းလာမှာပေါ့နော် material properties တွေပို့ပြီးတော့ပေါ်လာမယ်အဲ့တော့နောက်ဆုံးတစ်ခုကတော့ subtitle ပေါ့နော်အဲ့တော့ subtitle ကကြတော့ copy ကူးပြီးသွားပြီဆိုရင်သူက channels ထဲမှာသွားပြီးတော့ paste လုပ်ရတယ်ပြီးသွားရင်ကျွန်တော် layer တွေအားလုံးပေါင်းလိုက်ပြီးတော့ filter တွေက blur တွေက lens blur တွေကိုသွားပြီးတော့ဒီမှာ DOF ပုံစံမျိုးပေါ့နော် depth of field ပုံစံမျိုးလုပ်ချင်တာဖြစ်တဲ့ကြောင့်မလို့ဒီမှာ source ကို alpha 1ကိုပေးလိုက်တယ်ပေါ့နော်ခုနကကျွန်တော် subtitle ထည့်ထားတဲ့နေရာကိုပေးလိုက်တယ်ပြီးသွားရင်ကိုပြတ်သားခြင်းတဲ့ area ကိုပဲ click နှိပ်ပြီးတော့ radius ကို adjust လုပ်လိုက်တဲ့အခါကျရင်ကို focus လုပ်ထားတဲ့ area ပဲကြည့်ပြီးတော့ channel ဟာတွေကဝါသွားမယ်ဒီနည်းနဲ့ဆိုရင်တော့ကျွန်တော်တို့ Photoshop ထဲမှာကြိုက်တဲ့နေရာကို focus ဖြတ်လို့ရသွားတော့မလို့အဲ့တော့နောက်တစ်ခုကကြတော့ lens correction ပေါ့နော် lens correction မှာအဓိကတော့ chromatic aberration တွေထည့်တယ်တကယ် realistic ပုံတွေမှာဆိုရင်ဒီအနားလေးမှာပေါ့နော်အနားလေးမှာကျွန်တော်တို့ color ကွဲနေတာမျိုးလေးရှိတယ်အဲ့ဒါကိုကျွန်တော်ဒီမှာ lens correction ထဲမှာသွားပြီးတော့ဒီ custom ထဲမှာသွားပြီးတော့ adjust လုပ်လို့ရတယ် chromatic aberration ပေါ့နော်အဲ့တော့ဒီဟာလေးခပ်ပပထည့်လိုက်ခြင်းအပြင်ကိုယ့်ပုံကပို့ပြီးတော့ဒီ photo real ဖြစ်လာတယ်ပေါ့နော်အဲ့တော့ဒီပုံမှာဆိုရင်ကျွန်တော်အမှောင်ပိုင်းတွေကိုနည်းနည်းလေး noise ထည့်ခြင်းတယ်ပေါ့နော် noise ထည့်ခြင်းတာဖြစ်တဲ့ကြောင့်မလို့ layer အသစ်ခေါ်ပြီးတော့ဒီအမဲဖြည့်လိုက်တယ်ပြီးတော့မှကျွန်တော်တို့ noise တင်လိုက်တယ်ပေါ့နော် noise တင်လိုက်ပြီးတော့မှအဲ့မှာ blending mode ကို screen ပြောင်းပြီးတော့အဲ့ noise ကိုနည်းနည်းလေး blur လုပ်ချင်တဲ့အခါမှာ filter တွေက blur ထဲမှာ Gaussian blur နဲ့နည်းနည်းလေးဝါလိုက်တယ်ပြီးွားရင်ကျွန်တော်တို့ဒီ opacity လေးနည်းနည်းလေး adjust လုပ်လိုက်တယ်ပေါ့နော်အဲ့တော့ chromatic aberration နဲ့ noise နဲ့ပေါင်းလိုက်တယ်ဆိုရင်ဓာတ်ပုံကကြည့်ရတာပို့ပြီးတော့အပြင်ရိုက်ထားတဲ့ဓာတ်ပုံတွေပို့ပြီးတော့တူလာတယ်အဲ့တော့နောက်တစ်ခုကကြတော့ဒီမှာသတင်းပေါက်တင်မှာကျွန်တော်တို့နည်းနည်းလေး blown ဖြစ်တဲ့ပုံစံမျိုးပေါ့နော်အလင်းဝင်နေတဲ့ပုံစံမျိုးထည့်ချင်တာဖြစ်တဲ့ကြောင့်မလို့ layer တစ်ခေါ်ပြီးတော့ဒီလို brush နဲ့လိုက်ပြီးတော့ပုတ်လိုက်တယ်ပေါ့နော်ပြီးွားရင်ဒါကို hue and saturation တင်ပြီးတော့ကျွန်တော် colorize on နဲ့အဲ့တော့ဒီမှာတော့နေထွက်ခါစားလေးဖြစ်တဲ့ကြောင့်မလို့အရာအဝါလေးလိုချင်တာဖြစ်တဲ့ကြောင့်မလို့အဝါဘက်ကိုပြောင်းလိုက်တယ်ပြီးတော့ကျွန်တော်တို့ဒီမှာ screen mode ပြောင်းပြီးတော့ obviously လေး adjust လုပ်ရတဲ့ခါကျရင်ဒီလိုမျိုးလေးရလာတယ်ပေါ့နော်အဲ့တော့နောက်ဆုံးတစ်ခုကကိုယ့်ပုံမှာနည်းနည်းလေး alive ဖြစ်အောင်ပေါ့နော်ဒီ human motion တွေပေါ့လူတွေသွားနေတဲ့ဟာမျိုးလေးတွေကိုကျွန်တော်တို့ထည့်ရင်ပို့ပြီးတော့ကြည့်လို့ကောင်းတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့လူပုံဒီကောင်မလေးပုံဒီမှာလာထည့်လိုက်တယ်အဲ့တော့ဒီမှာဆိုရင်ဒီကောင်မလေးကိုကျွန်တော်တို့ခုံရဲ့အနောက်မှာထားခြင်းတယ်ပေါ့နော်အဲ့ဒါကြောင့်မလို့ခုနက banner ချထားတဲ့ဒီ color layer ကိုယူပြီးတော့မှကျွန်တော်တို့ဒီခုံနေရာကိုရွေးလိုက်တယ်ပြီးသွားရင်ဒီကောင်မလေးကို max လုပ်လိုက်တယ်ပေါ့နော်ပြီးတော့မှ motion လေးနည်းနည်းလေးထည့်ချင်တာဖြစ်တဲ့ကြောင့်မလို့ filter တွေက blur gallery ထဲမှာဒီ path blur ဆိုတဲ့ဟာကိုရွေးလိုက်တယ်ပေါ့နော်ရွေးလိုက်ပြီးတော့ကို blur ဖြစ်စေချင်တဲ့ direction ကိုပေးလိုက်ပြီးတော့မှသူ့ရဲ့ speed ကိုချိန်လိုက်တယ်ဆိုရင်ဒီလိုမျိုးလေး motion blur လေးရမယ်ပေါ့နော်အဲ့တော့ geo blur ထက်စာရင်ဒီကောင်ပို့ပြီးတော့တဘာဝပိုကြတယ်အဲ့တော့အားလုံးပြီးသွားတဲ့အချိန်ကျရင်တော့ layer အားလုံးကိုပေါင်းပြီးတော့ကျွန်တော်နောက်ဆုံးဒီ shape band ပေါ့နော်ဒီ shape max တွေတင်လိုက်တဲ့အခါကျရင်ပုံကကြစ်ကြစ်လေးလေးထွက်လာတယ်ပေါ့နော်အဲ့ပြီးသွားရင်ကျွန်တော်တို့ layer တစ်ခေါ်ပြီးတော့ဒီဘက်ဘောင်လေးတွေကိုအမဲနဲ့လိုက်ပြီးတော့ကွက်လိုက်တယ်ဒီနည်းအားဖြင့်ကျွန်တော်တို့ကပုံရဲ့ center ကိုပို့ပြီးတော့ focus ရောက်သွားတာပေါ့နော်အဲ့တော့ before after ကြည့်မယ်ဆိုရင်ဒီလိုမျိုးသိတာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က photorealistic render တပုံရအောင်ဒီလိုမျိုး step by step တွေနဲ့ approach လုပ်လို့ရတာပေါ့နော်